အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပေးတဲ့အားလုံးမင်္ဂလာပါ။ကျွန်တော်တို့ကမ္ဘာပလပြိုင်ပွဲကြီးစဖို့ရပ်ပိုင်းမယ်လို့တဲ့အချိန်မှာအခုဥရောပဘောလုံးရာသီထဲမှာ Premier League ဆိုရင်အခုရက်သွားပြီပေါ့လေ။14ပွဲကံပြီးတဲ့အချိန်ရက်သွားတဲ့အချိန်မှာဘောလုံးပြိုင်သက်တွေအတွက်ပြီးခဲ့တဲ့14ပွဲအထိတချို့သင်းတွေက15ပွဲပေါ့လေ။15ပွဲအထိမှာရာသီရဲ့ Halfway through မရောက်ခင်ဒီ Sofa မှာလက်ရှိခြေစွမ်းပြနေတဲ့ကစားသမားတွေရဲ့အကောင်းဆုံးအသင်းကိုရွေးချယ်ထားကြတာပေါ့လေ။ဆိုတော့Premier League ရာသီ Sofa ရဲ့team of the season လို့ခေါ်တဲ့တရားသည်ရဲ့အကောင်းဆုံး7ယောက်ကိုကျွန်တော်တို့ရွေးချယ်ရမှာပေးသက်တည်နဲ့တယောက်နဲ့တယောက်ကြားမှာ question တွေအများကြီးရှိကြမှာလေကိုသမားအနေနဲ့ကြည့်ရင်ကုလောလောဆယ်မှာဇာတ်ထိတ်ကအသင်းကကိုသမားတွေကိုကြည့်ရင် Aaron Ramsey ရှိမယ်ပြီးတော့မှဒုတိယနေရာက Edison ရှိမယ်ပြီးရင် Nick Pope ရှိမယ် Tottenham က Hugo Lloris ရှိမယ်ပြီးရင် David De Gea ရှိတယ် Adra Mandi ရှိမယ် Mandi နဲ့ Kepa Arrizabalaga ရှိမယ် Alisson Becker ရှိမယ်outsider တွေကလည်း brighton ကိုသမား robert sanchez ရှိမယ်ဒါပေမဲ့ကျွန်တော်တို့ပြန်ကြည့်တဲ့အခါမှာ edison ကလည်း goal တွေပေးရတယ် alisson becker ကတော့ performance ကောင်းပါမယ် liverpool ရဲ့ form ရရွေးဖို့ခတ်တယ်လို့ hugo lloris ကလည်းအမှားတွေအများများတယ်ဆိုတော့ကျွန်တော်ပြန်ကြည့်တဲ့အခါအခုကိုသမားတွေမှာ de gea ကလည်းကောင်းတာတော့ကောင်းတယ်ဒါပေမဲ့လက်ရှိချိန်ကြီး aaron ramsey နဲ့ nick pope က position အတွက်တော်တော်လေးသဘောကျတာပေါ့လေနှစ်ယောက်စလုံးကလည်း clean sheet အများဆုံးရထားတဲ့နှစ်ယောက်ဖြစ်တော့ကျွန်တော်အနေမြင်တဲ့ဆိုကျွန်တော် arsenal ပြည်သက်တယောက်အနေနဲ့ကြည့်ရင်ကျွန်တော်ကတော့ nick pope ကိုပိုသဘောကျတယ်အမားနေတယ်ပို့ပြီးတော့ reliable ပို့ဖြစ်တယ်6000နဲ့စပြီးတော့ build up ကစားတဲ့ full net မှာတော့ ramsey ပို့ကောင်းပို့ကမ်းပေမဲ့အမားနေတယ်ဗျပြီးခဲ့တဲ့အင်္ဂလန်က germany ကိုရှုံးတော့ကအမားမျိုးခုဒီရာဒီမှာ nick pope ရှက်ပါမှမရှိဘူးဆုံးဖြတ်ချက်မှန်တယ်ဆိုတော့ကျွန်တော်ထင်တော့ nick pope ကလက်ရှိအခြေအနေကပေါင်ဆယ်တန်းနဲ့ banley ကခေါ်ထားတဲ့ဒီစားမားကတော့ဒီရာဒီအကောင်းဆုံး so far ကိုသမား team of the season ရဲ့ကိုသမားလို့ကျွန်တော်သတ်မှတ်ချင်တယ်ကျွန်တော် 4-3-3 နဲ့ပဲတော်မလားဘယ်လိုပဲတော်မှာခန်းစစ်လေးယောက်မှာတော့ right back ကတော့ကျွန်တော်တို့ arsenal မှာ ban white ရှိတဲ့ trent လည်းခြေစွမ်းကြတယ် reece jaden ရသွားလို့ပေါ့လေဒါ united မှာ dalot တော်တော်လေးကောင်းတယ် chelsea ကတော့ပြောရခက်တယ်ပြီးတော့မှ liverpool ကလည်း trent ကခြေတော်တော်ကြအချိန် man city ကတော့ kai walker လည်းမရှိတော့ကျွန်တော်တို့ right back မှာအခုသဘောကျတာတော့ trippier ပေါ့လေ newcastle ရဲ့တိုက်စစ်ကိုအဓိကအားထားရတဲ့ဖြစ်လို့တကယ်အားကောင်းတဲ့ကြောက်ဖြစ်တော့ကျွန်တော်က trippier ကိုသဘောကျခြင်းနဲ့နောက်ဘဲတောင်ပါမှာတော့တိတ်ကြည့်စရာမလိုဘူး arsenal ကလည်းဟန်ချက်မညီဘူး liverpool ကတော့ anti robertson မဆိုးဘူးဆိုပေမဲ့ newcastle ကဒံပန်းကလည်းအတက်ကျင်တိတ်ကောင်းတာမဟုတ်ဘူးတခြားအသင်းတွေကြည့် united ကလည်း lucio နဲ့ malaysia က miss ဖြစ်နေတာဆိုတော့ကျွန်တော်တို့က joao cancelo ပဲယူရမှာ cancelo ကတကယ်လည်းအခုချိန်ထိကောင်းတယ်ဆိုတော့ဂိုးသမားကတော့ nippo bebe chan က joao cancelo ညာဘက်ချမ်းက trippier ဖြစ်ပြီးတော့ center back position မှာတော့တဲ့ရွေးချယ်ကြမရှိအတားကတော့ Lisandro Martinez နဲ့ William Saliba ပဲ Saliba ကလည်းအခုလက်ရှိဒီရာဒီမှာအကောင်းဆုံး center back တယောက်ထဲမှာပါတယ်တကယ်အရေးသွေးရှိတယ်တော်တော်အမားနေတယ်ပါတော့ပါတယ်ဒါပေမဲ့တော်တော်လေးတည်ငြိမ်လာတယ်ဂိုးလည်းရတယ်ပြီးတော့ center back တယောက်အနေနဲ့ထိတ်တန်းအစင်တိုက်စစ်မှုတွေတော်တော်ထိန်းထားနိုင်တာ Saliba ကဒီရာဒီ impressive ဖြစ်တဲ့နောက်ခံလို့ဖြစ်တယ်နောက်တစ်ယောက်က Lisandro Martinez ပါအရက်ပူတယ်ဆိုပြီးဝေဖန်သူတွေအားလုံးကိုတန်တရားတွေအားလုံးကိုတိတ်သွားစေအောင်ပြုလုပ်ထားသူဖြစ်တယ်တကယ်အရေးသွေးရှိတဲ့ကစားမဖြစ်ပြီးတော့ကျွန်တော်တို့တော်တော်လေးသဘောကျသူသူကမဖြစ်မနေထည့်ရမယ်စန်တာဘက်နှစ်ယောက်ထဲကတယောက်ပဲဆာလီဘာရဲ့ပြီးတော့လီဆန်ဒရိုမာတီနက်စ်ရဲ့ကွင်းလယ်မှာတော့မဖြစ်မနေထည့်ရမှာက KDB ပေါ့လေကေဗင်ဒဘရိုင်းနာဖြစ်တယ်လက်ရှိကမ္ဘာအကောင်းဆုံးဘောလုံးပါစင်လုပ်တဲ့ကစားမပဲကွင်းလယ်မှာသူ့လောက်ကောင်းတာမရှိဘူးလီယိုမက်ဆီရဲ့ vision ဟာဒဘရိုင်းနာလိုပဲဒီလိုအစင်တန်းမျိုးရှိတယ်ဒဘရိုင်းနာကလက်ရှိမှာလေပရီးမီယာလိမှာ6ချိန်ဖန်တီးထားလို့ကမ္ဘာအကောင်းဆုံး top 3လည်းကိုရောက်နေသူဖြစ်တယ်ကေဗင်ဒဘရိုင်းနာကတော့ကျွန်တော်ရဲ့အချိုက်ဆုံးကစားမဖြစ်ပြီးတော့ဒီနေ့ရာသီအတွက်မှာတော်တော်လေးအားကိုးရမယ်သူဖြစ်တယ်။နောက်တစ်ယောက်ကတော့ကျွန်တော်သဘောကျတဲ့ Team of the Season so far ထဲမှာဆိုရင်တော့ attacking နေကြီးပဲမကြည့်ဘူးဆိုရင် defensive role တယောက်ကျွန်တော်ပြန်ကြည့်မယ်ဆိုတော့ကျွန်တော်ကတော့ Arsenal က Thomas Partey ကိုကြိုက်တယ်။ဆိုတော့ KDB ကို attacking role ထားရင် Partey ကို single pivot မှာထားရင်ကျွန်တော် Thomas Partey သဘောကျတယ်။ဒီ position မှာ Rodri ရှိမယ် Partey ရှိမယ် Gumarish ရှိမယ် Chelsea ကတော့ဘယ်သူမှတိတ်ပြောလို့မရဘူး Manchester United က Carlo Casemiro ရှိမယ် Spurs ကဝိပီယက်ကိုကျွန်တော်တို့ထည့်လို့ရတယ်တခြားအသင်းတွေထဲမှာလီဗာပူးကတော့အခုလောဆယ်မှာသူတို့ကိုယ်တိုင်ကတကယ်ကိုရုန်းကန်ရတဲ့အချိန်မှာကျွန်တော်မြင်တော့ဘရူနိုဂွီမာရက်စ်ရဲ့ကက်ဆမီရိုရဲ့ပါတီရဲ့မှာကက်ဆမီရိုကလည်းကောင်းလာတော့ကောင်းပေမဲ့ United ရဲ့လက်ရှိ form နဲ့ရလက်ကိုကြည့်တဲ့အခါမှာပို consistent ဖြစ်တာက Thomas Partey ဂွီမာရက်စ်လည်းကောင်းတယ်ကျွန်တော်ပါတီကိုပို့ရွေးချင်တယ်ဒီဟာဒီ position ကတော့ defensive role မှာ single pivot အနေနဲ့ကစားမယ်ဆိုရင် Thomas Partey ဖြစ်မယ် Thomas Partey ဟာသူပါတဲ့အချိန်က Arsenal ကသူမပါတဲ့အချိန်အရန် different ဖြစ်တယ်ဆိုတော့ Thomas Partey ကဒက်ဖန့်စစ်ရိုးမှာကျွန်တော်တော်တော်လေးကြိုက်တယ်ပြီး attacking role မှာ Kevin De Bruyne ဖြစ်ပြီးတော့သူနဲ့တွဲကစားမဲ့သူကကျွန်တော်တို့နောက်တစ်ယောက်ကတော့ Miguel Amiron ကိုကျွန်တော်သဘောကျတယ် Amiron ရဲ့ DRD form ပေါ့လေ Gabriel Martinelli လည်းရှိတယ် Saka လည်းရှိတယ် Spurs မှာဆိုရင်တော့ Dejan Kulusevski ရှိတယ်ဒါပေမဲ့ Kulusevski အရင်မကစားရဘူးနောက် United မှာတော့အခုလောဆယ်မှာပြောဖို့ခက်တယ်အန်တနီကလည်းဒဏ်ရာပြန်ရသွားတဲ့အချိန်မှာ Man City ကတော့ Phil Foden ရှိမယ် Foden ရှိမယ်
တခြားအသင်းတွေကိုကျွန်တော်ကြည့်တဲ့အခါမှာ Chelsea မှာလည်းအလောက်မမှန်ဘူးဗျ။ Chelsea မှာ Newcastle မှာဆိုရင်ကျွန်တော်ကြည့်လို့ရတာ Emerson ရှိတယ်။ဆိုတော့ Miguel Emerson ကတော့ Timothy Season So Far ထဲမှာထည့်ထားလို့ရတဲ့သူဖြစ်တော့ကျွန်တော်ကတော့ 4-3-3 မှာ Miguel Emerson ကိုထည့်မယ်။ဆိုတော့ Miguel Emerson ရဲ့ပြီးတော့မှ KDB နဲ့နောက်တစ်ယောက်ကတော့ Thomas Partey ဆိုတော့ balance တော့မမျှဘူးဗောလေ။ Center Forward အနေနဲ့ကျွန်တော်ပြန်ကြည့်တဲ့အခါမှာ Erling Haaland ပဲထည့်ရမှာပဲ။Harry Kane ဘလောက်ကောင်းကောင်း Erling Haaland ကိုပဲထည့်ရမယ် Haaland ကိုတခြားဘောက်ထည့်ရမယ် Haaland က center forward ရဲ့အထောင်တိုက်စင်မှုဖြစ်မယ် Erling Haaland ကမဖြစ်မနေယူရမှာဖြစ်ပြီးတော့ center forward အနေနဲ့ Haaland ကနံပါတ်1ဆိုတော့ Haaland ကဒီအသည်မှာ18ဂိုးလည်းတွင်ထားတယ်ပြိုင်ပွဲဆိုမှာလည်းအရန်ခြေစွမ်းပြနေတယ် Manchester City မှာတကယ်ကိုတွင်ဂိုးတွေကသူအရန်အရေးပါတခါကျရင် City ကိုကြည့်အောင်လေ Haaland တယောက်ရဲ့ goal ratio အရန်မြင်တာ City တွေမကောင်းဘူးအရင်တော့ကလို့မျှသွင်းတဲ့အချိန်ကနေ Haaland ခြေပြတ်တာတို့ဂိုးပေါက်ပြောင်း City တိုင်ပတ်နိုင်တဲ့အတွက်ကြောင့် Haaland ကတော့အားကိုးရတယ်ဆိုရင်ဒါ Man City အနေနဲ့ Haaland တယောက်သေးဆိုတဲ့ team ကနေတခြားလူတွေဂိုးသွင်းဖို့လိုအပ်တယ်နောက်တစ်ယောက်ကတော့အခုတောင်ပန်တစ်ဖက်ကိုကျွန်တော်ကြည့်တဲ့အခါမှာ Liverpool က Darwin Nunez တို့ Salah တို့ထည့်လို့ရတယ် Nunez ကနည်းနည်းလေး proof ဖြစ်ဖို့လိုသေးတယ် Salah တယောက်ရှိတယ်ဒါပေမဲ့အခုလောဆယ်မှာဒီနှစ်ယောက်စလုံးက Premier League မှာဆာလက်ကချန်ပီယံလိမှာပိုကောင်းပေမဲ့ပရီးမီယံလိမှာရုန်းကန်တယ်။နူညက်ကတော့အခုပြန်ပြီးဆက်တယ်ဖြစ်တော့လီဗာပူးကလူတွေထည့်လို့မရဘူး။ဒါချယ်ဆီဘက်ကိုပြန်ကြည့်တော့လေချယ်ဆီကဝင်းကားနေနဲ့အခုချိန်ဒီကိုတိုင်ပတ်နေတယ်။အဲ့တော့စပါးကိုပြန်ကြည့်ရင်ကိန်းတယောက်ပဲရှိတယ်ဗျာ။တောင်မန်တစ်ဖက်ကဆွန်ရောရီချာလက်ဆန်ရောအားနေတယ်။ခလိုဆက်စကီကလည်းပွဲအများကြီးမကစားရဘူး။တခါမန်ချက်စတာယူနိုက်တက်ကိုရှိရင်အန်တိုနီကအစောပိုင်းပါဖော်မရဟုတ်ပေမဲ့အခုနောက်ပိုင်းမကစားရတော့သူ့နေမှာခတ်တယ်။ဘယ်ဘက်ချမ်းမာလဲကျွန်တော်ကြည့်တဲ့အခါမှာရက်ရှ်ဖို့ရောမာရှယ်ရောအကုန်ကစားနေတဲ့ကြောင့်တယောက်တည်းသီးတတ်မရှိဘူးဆိုတော့အခုပြန်ကြည့်တဲ့အခါမှာ Man City က Phil Foden ရှိမှာတခါကြရင် right back ချမ်းမှာ Bernardo Silva ကစားမယ်ကျွန်တော်အကြိုက်ဆိုရင်တော့ကျွန်တော်က Manchester City က Phil Foden ကိုကျွန်တော်သဘောကျတယ် Team of the Season မှာလေဒီ position မှာသူ့ကို challenge လုပ်နိုင်တာက Gabriel Martinelli challenge လုပ်နိုင်ချေရှိတယ် Martinelli ရဲ့လက်ရှိ form ကိုပြောတာနော် form ရ challenge လုပ်လိုက်မယ်ကျွန်တော် Foden နဲ့ပို့ပြီးတော့ပို့သဘောကျတယ်ပို့ clinical ဖြစ်တယ်ပို့ skill ပို့ကောင်းတယ်အားကိုးရတဲ့ဒါမှတယောက်အနေနဲ့ကျွန်တော်မြင်တယ်အဲ့တော့ကျွန်တော်ကGabriel Martinelli ကိုကြော်ပြီးတော့ Phil Foden ဘယ်ဘက်ချမ်းမှာကျွန်တော်ရွေးချင်တယ်ပြီးတော့မှ Hobert ချမ်းမှာတော့ကျွန်တော်က option တွေအများကြီးသိမ့်မရှိဘူးဗျ Sterling နဲ့ခြေကျနေတယ် Bernardo Silva လည်းအဲ့ဘက်ချမ်းမှာသူ့ရဲ့အကောင်းဆုံး position မဟုတ်ဘူးဆိုတော့ Spurs မှာ Kolesinski တယောက်ပြောလို့ရတယ် United က Anthony ရဲ့အစောပိုင်းခြေစွမ်းရပြောလို့ရပါမယ် Bakayo Saka ကိုကျွန်တော်ရွေးချင်တယ်အခု consistently ရ Arsenal တိုက်စစ်မှာအရန်အားကိုးရတယ်ဆိုတော့ Bakayo Saka ကိုကျွန်တော်သဘောကျတယ် Center forward ကအထောင်က Haaland ပေါ့လေ Haaland အပြင်ဂျေဆုရှိမယ်ဟာရီကိန်းရှိမယ်ဖမီနိုကိုလည်းကျွန်တော်ထည့်လို့ရတယ်ဒါပေမဲ့ဖမီနိုက attacking role ထက် deep in role ဖြစ်နေတဲ့အတွက်ကြောင့်ဖမီနိုထက်ဆိုင်ဟာလန်ရဲ့တစ်ဖက်က Phil Foden ရဲ့ Bakayo Saka ရဲ့ဟာရီကိန်းကကန်ဆိုးတာ formation ပြောင်းရင်တော့ဟာရီကိန်းပါနိုင်ပေမဲ့ center forward နေရာပဲကစားတဲ့အတွက်ကြောင့်ဟာရီကိန်းနေရာမှာပေါ့လေဟာလန်ပဲဆိုတော့ကိုသမားကနစ်ပုတ်ဖြစ်မယ်ဘယ်ဘက်ချမ်းမှာယောက်ခန့်ဆယ်လို့ရှိမယ်ညာဘက်ချမ်းမှာတော့ Kieran Trippier ဖြစ်မယ်အလေးနှစ်ယောက်ကတော့ Lisandro Martinez နဲ့ William Saliba ဖြစ်ပြီးတော့ single pivot နေရာမှာ Thomas Partey, Kevin De Bruyne နဲ့ဒီဘက်ချမ်းကတော့ Miguel Emerson ကစားမယ် De Bruyne ကိုဒီဘက်ပို့လဲရရတယ် Miguel Emerson ကစားမယ်ဟိုဘက်ချမ်းမှာတော့ Bakayo Saka ရှိမယ်ဘယ်ဘက်ချမ်းက Phil Foden နဲ့အထောင်တိုက်စစ်မှုဖြစ် Erling Haaland ပေါ့ဒီနေရာမှာကျွန်တော်တို့ Miguel Emerson ကိုညာပို့ပြီးတော့တိုက်စစ်ညာပို့ပြီးတော့ Saka ကိုဘဲထုတ်မလားဒီလိုလေးလုပ်လို့ရတယ်အဲ့ဆိုရင်ကွင်းလေတယောက်ထပ်ဝင်လို့ရတယ်ကွင်းလေမှာအဲ့ဆိုရင် Bernardo Silva ကိုနောက်ချလို့လည်းရတယ် Maybe Granit Xhaka လည်းထည့်လို့ရတယ်ဒါစဉ်းစားတာပေါ့ဒါပေမဲ့ကျွန်တော်တို့ Emerson ကိုကွင်းလေမှာပဲထားမယ် Emerson ကွင်းလေမှာပဲထားပြီးတော့ Emerson ရဲ့ De Bruyne ရဲ့ Partey ပေါ့လေဒါပေမဲ့ Mason တော့အရင်ကတော့မဖြစ်ဘူးဆိုတော့ Winger တွေပို့ဖြစ်နေတာဘူးတကယ်လို့ဟို Emerson ကိုထည့်ချင်တယ်ဆိုကျွန်တော်တို့ကJames Madison ထည့်လို့ရတယ် Kevin De Bruyne ရဲ့ James Madison ရဲ့အောက်က Thomas Partey ရဲ့၃ယောက်ထည့်လို့ရတယ်အဲဆိုရင်အထောင်က Haaland ဖြစ်မယ် Foden နဲ့ Saka ရဲ့တယောက်နဲ့ဟိုဘက်က Emerson ထည့်လို့ရတယ်ကြိုက်တယ်လို့ထည့်လို့ရတယ်ဗျာဒါပေမဲ့ကျွန်တော်အခုရွေးလာတာတော့ Emerson ကိုကျွန်တော်ထည့်ထားမယ် position ရမှန်မှန်သည့်တိုင်အောင်ကျွန်တော်သဘောကျတာပေါ့လေဒါကျွန်တော် Premier League ရဲ့ Team of the Season so far ပါပြည်သက်တွေဘယ်သူတွေကိုကြိုက်လဲဒါကျွန်တော်အမြင်နဲ့သူဘယ်သူတွေတူညီကြမလဲကိုမမဝင်ရမှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ကိုရဲ့စိတ်ကြိုက်ရွေးချင်တဲ့ Team of the Season so far အသင်းလေးကိုမှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြေ